ကျွန်တော်ဒီနေ့အတွက်ဝတ္ထုရိုလေးတစ်ပုဒ်ကိုဖတ်ပြသင်ပါတယ်ဒီဝတ္ထုရိုလေးကိုရေးသားထားသူကတော့ဆရာမကြီးမဆန္ဒပဲဖြစ်ပါတယ်ဝတ္ထုရိုလေးကိုဖတ်ခွင့်ပြုပါရန်ဆရာမကြီးမဆန္ဒနဲ့တက်ဆိုင်သူမိသားစုဝင်များကိုကျွန်တော်ဒီနေရာကနေပြတော့ပဲလေးလေးဆဆနဲ့ခွင့်တောင်းရပါတယ်ခင်ဗျာကျွန်တော်ရဲ့ ပေးကင်းချမ်းမှာကြာပါစေဗျာအရေးတော်ဘုံအောင်ကိုအောင်ရမည်တင်မှာကူးဆက်နေပြီလား တနေ့တော့ခရမ်းညင်သီးတယ်လीအတော်ညစ်တယ်တိလားကလေးမာလေးတယောက်ကခရမ်းညင်သီးလာဝယ်တယ်ကူရွေးပေးပါအတော်ရဲ့ကျမကတိတ်မရွေးတဲ့ဖူးလို့ပြောတော့တဆတ်ဆတ်နဲ့ကောက်ပေးလိုက်တာအတိပြော့ပြော့ရီချီပဲနောက်တနေ့ဆိုရင်အီပီပြဲကုန်မဲ့အတီးတွေပေါ့ဟိုကလေးမာလေးကတော့ဘာမှမသိရှာဘူးယုံယုံကြည်ကြည်ပဲကြုတ်လေးဘေးကနေကြည့်ပြီးအသေးရလိုက်တာ ကောင်မလေးကိုလည်းဟဲ့နင့်ကိုတော့ပုတ်ခံနီးတွေရွေးပေးနေပြီလို့ပြောပြခြင်းလိုက်တာကိုစိတ်ကိုမနေကြည်ထိတ်ထားရတယ်။အိုးမထိန်လို့ဖြစ်မလဲလား။မတော်တော့ပြောင်မိရင်ခဲအညင်သီးတွေကကြုတ်ကိုမုံသွားမှာပေါ့။ရန်ဆောင်တော့မှာပေါ့။သူ့ဆိုင်မှာဘလို့လောက်ပြီးဝဲရချမ်းရတော့မလဲ။နေတိုင်းဈေးသွားပြီးနေတိုင်းတွေ့နေရမယ်မျက်နာတွေ။ သူများအတွက်နဲ့တော့မျက်နာပြတ်မခံနိုင်ပါဘူးအမုန်းမခံနိုင်ပါဘူးဟုတ်တယ်မလားချုပ်ပြောတာလူတွေကလည်းတမျိုးအရှင်ရောင်းနေသူအလေးခိုးတာအပုတ်ပက်ထိုးထက်ပေးတာသာတိတာဝယ်သူတွေညစ်တာကိုတော့မသိဘူးဒီမှာကျမပြောပြမယ်တနေ့တော့ငါပြောသေးဆိုင်ပါလိဈေးတွေကတုံးချက်၄ချက်၅ချက်အမျိုးအစားခွဲပြီးပုံထားတယ် ဝဲရဲမိမကပထမဆုံး၅ချက်တန်ပုံလေးကကောင်းပေးဆိုတဲ့အဖီးကိုအရင်ရွေးလိုက်တယ်ပြီးတော့အဲ့ဒီအဖီးကိုလက်ထဲမှာကရင်၃ချက်တန်ပုံပေးမှာဝင်ထိုင်နေဟော်အဖီးယူမလို့လို့ဒီအဖီးယူမလို့လို့နဲ့ထက်ရွေးတယ်ပြီးတော့ခုနကရွေးထားတဲ့၅ချက်တန်အဖီးကိုချင်းနဲ့ထည့်ပြီးရော့အေး၃ချက်တဲ့ကဲနောက်တယောက်ရှိသေးတယ်သူကတော့စပြစ်သီးဝယ်တာလीပထမအစိတ်သားချိန်ခိုင်းနေ ဈေးတွေကချိန်ပေးလိုက်ရောသူကချင်းထဲမှာဖုံဖုံဖိဖိထက်လိုက်တယ်ဝယ်သူတွေအုံးနေတော့နောက်ဝယ်တဲ့သူတွေကိုထက်ရောက်နေတော့သူကဘေးမှာရက်နေတယ်ငွေမပေးသေးဘူးဟောပြီးတော့မှ10000ပေးပါတဲ့ဈေးတွေက10000လဲချိန်ပေးလိုက်ရောပတ်စံအိတ်ဖွင့်ပြီး10000သားဘိုးပေးလိုက်တယ်နောက်ပြီးခတ်မောင်းမောထွက်သွားပါလီရောပထမယူထားတဲ့စိတ်သားဘိုးကိုတော့ အပြောက်ရိုက်လိုက်ပြီလေ။အော်ဟုတ်ပါအမရဲ့။ကျမကဘေးမှာတစ်ချိန်လုံးရှိနေတဲ့ဟာအကုန်မြင်နေသိနေတာပေါ့။ဈေးတယ်လေးတွေခမ ्या တမတ်စားငါးမူစားနဲ့ရောင်းရရှာတာတိတ်တနာဘူးကောင်းတာပဲ။အင်းတနာတော့တနာတာပေါ့။ဒါပေမဲ့သွားပြောလို့တော့ဖြစ်မလား။တော်ကြော်လာဟက်လာနဲ့ရန်ဖြစ်ကုန်ကြရင်ကိုပါကန့်လန့်ကန့်လန့်ဖြစ်အောင်မေ။ ကိုမှာဘာကြိုးမှရှိတာလည်းမဟုတ်ဖဲနဲ့အေးအေးနေတာပဲကောင်းပါလေအခုရုံးကိုအလာလိုင်းကားပေါ်မှာလေကပိုက်လိုက်ဗျာမထင်ရဘူးမထင်ရဘူးရခိုင်လုံကြီးနဲ့တက်ထရက်တိုက်ပုံနဲ့နေကမျက်မှန်ကောင်းစားနဲ့ဖနက်ကလည်းစစ်ချောက်ကောင်းခမ ्या အဲ့ဒီလောက်တာနာတာအဲရှေ့ကဖိုးကြီးလွယ်အိတ်ကိုခွဲပြီး ပိုက်ဆံအိတ်ကိုဆွဲထုတ်လိုက်တာများကတော့ဗျာမြန်လိုက်တာလက်ခနဲ့ပဲဟာပြောချင်ပြီလားဗျာရင်ထဲမှာကိုတဆက်ဆက်ကိုခုံးလို့တယ်လီပတိတက်ရင်တော့အဖိုးကြီးကိုလှန့်ပြောလိုက်မှာပေါ့ဟာပြောင်ကြီးတော့ပဲပြောရဲပါမလဲဗျာတော်ကြာကိုအနာကပ်ပြီးဓာတ်နဲ့မှု့သွားလို့ဥပွင့်နေရပါအောင်မေအမှတ်တမဲ့မြင်လိုက်တာကိုတောင်သူမသိအောင်ကမန်းကရန်တစ်ဖက်လွယ်ပြီးမမြင်ချင်အောင်ဆောင်လိုက်ရတယ် ဟူးဘာလို့မလဲဗျာကို့ထမင်းကိုစားနေရင်အီမရဖတ်မရနဲ့
ยันตุเตี่ยวตู้ล่ะอ๋อเมอตาเนี่ยน่ะล้วนหนีไล่ตาเวก้าวมาดิจ้าบุเด่มะล่ะจောက်แต่ยินยันเกินตะเรอะคุณน่ะเอ็งเปลี่ยนแล้วมาลูเตี่ยวมุเลยหนีดาตุ้ยเกเรเฮ้เอี้ยมุราတော့ห่มแม่ไม่ทินมุตุ้จีอ่าราผุ่ผ่อปีอ้าเป็ดหนีตะโลเวอึ้งอเวซ้ากะรอน้วนหนีดาใบแม้ตะรองซ้าอ่าราห่มแม่ไม่ทินมาบุ นี่มันก้องชาลุตั้วยินล่ะยินแล่ตั้วปုံยาบ่าดิตะนาเสียป้อเปียเสยုံล่ะอืมเสยုံป้อปีไหนเนาะก้องน่ะป้อถ้าใบแม้เปียตู้กูต้วยถุฉีป้อปีเสยုံอธิไล่ป้อป้อยากะล่วยล่ะมัดลุตอจานีวะยูเปลี่ยนน่ะรุคุยยูเปลี่ยนน่ะรุโซยินแลอะแค่เปียอืมก้างง้ายิงก้ากะกะโกกะยิงกုံยามา เสยုံยောက်တော့ยอดีใต้ท่าแกหลูผิดมะล่ะตะสันยาตาวินจะเสียวินโกส่องปีเปาะยะซูยะရှင်းเล่นปะยะอูเมอืมไอ้งก็ไม่มากะเหมี่ยวนี่มาเปียนอกปีไอ้เปลี่ยนยောက်ยินยีสีเล่ก็ต้วนยะอูเมนอกปีต้านะกองกูเล่จ้องก็ไปไล่เตอิงซารีตินปีปะปีอะอูเมดีတော့ล่ะดีတော့ตะเปี้ยงโกตาหิงเงินเน่ฉะปี อตาเนี่ยน่ะล้วยแกย่าราป้อเปียจน่อมากะเฉิ่งแลมะปูงวยแลมะปูเอ้นอกปีเมตตาเตียแลมะปูနိုင်มาอูเปียดีเมตตาอมิเปียวเมยันผิดเตโซราดอดะอ่อชอกผิดจาราก่เส้นมอมาละเวทโทดโลโกเล้จิ่งฉิ่งปีอยวยตูมะผิดจารามะหุบพูอัตตตูมะกงดั่วชิ้นตูมะผิดจารามะหุบพูลูเป่งๆเนี่ยลูว้อๆโทจาจิ่งจาไร ลูเป่งกะเลตะนาวาเรสุปีจ้ากานี่วินผินโมวินปาวุสึกกุมะนี่เนะนอกตะค้าโซยินผู้หยองยงเนมะกะวุก้วยลาเล่มเตติหลาคู่รอก้วยท้าขุ่ยาเล่วินชูราจาเรกานี่ไถ่แลผู้ยาเตอะลุ่เป็ดไก่เป็ดเนยงหน่วยกัดตุยแลไล่ยะอ๋อมเมก้องหยอหลานอกตะตัดตองมัดท้าก้วยโกเนมะสั่นยินอตาญิงนี่ไล ကောင်းနေဆိုတယ်တရားတယ်မတရားဘူးဘာမှတွေးမနေနဲ့အခုတော့ကိုယ်အလုပ်ကိုယ်လုပ်ကိုထမင်းကိုစာရင်ကနေအနေထိုင်မတက်တော့အမှုကလာပတ်နေပြီကြားမှုတယ်မလားအတ္တဟိတပရာဟိတတဲ့အတ္တဟိတကရှေ့ကလာတာနော်ကိုယ့်အတွက်အကျိုးမရှိတဲ့လို့ဆိုရင်အတ္တလေးမျက်နာလွှဲနေနိုင်မှာပေါ့သားရေသူ့တော်ကောင်းလဲလုပ်ချင်မနေနဲ့သူ့ရဲကောင်းလဲဖြစ်ချင်မနေနဲ့ အမေကတော့ရှင်းရှင်းမဲ့သားကြီးတကူကောင်းစံကျင်လွန်းလို့တော့မဟုတ်ပါဘူးဒါပေမဲ့နေသားရင်မတုံမလုံနေလိုက်မှာပဲမမြင်ချင်းအောင်မကြားချင်းအောင်ဆောင်ရတာတိတ်မခက်ပါဘူးကို့မှာကို့ပူနဲ့ကိုပတ်ချကိုဝိုင်းလို့သူများပူကိုဝင်ပြီးပူကိုမအားပါဘူးကွယ်အော်ဟော်ဟော်ဒီကိစ္စကိုဒီလိုဖြစ်တဲ့နယ်ထင်လို့လားဟုတ်တော့ဟုတ်တာပေါ့ခမညာ ဒါပေမဲ့ကျွန်တော်တို့အဖိုးကြီးအကဲကြီးရတာတော့ဒီလိုမဖြစ်ဖဲဟိုလိုဖြစ်ချင်နေပုံပဲဒါတော့ဒါပေါ့လေဟုတ်ပါတယ်ဒါဆိုဒီလိုဖြစ်တင်ကြောင်းဒီလူကပြောမှလေလားဟင်ဟိုလူကရောဒီလိုဆိုခမပြောအာကျွန်တော်အေးကျွန်တော်ပြောလို့လေဘယ်ဖြစ်ပါမလဲခမညာကျွန်တော်သဘောထားကရောဟုတ်လားအေးအေး ဒါကတော့ဒီလိုလေဒီလိုရှိဟတ်ချိုပန်ကားလေးကလေးနည်းနည်းလောက်ရှောင်းအောင်ပါပဲနှာစေးနေတာတော်ကြပြီဗျဒါကလည်းကူးတယ်ဆိုပဲမဆန်တော့